Myanmar be my federal ye, democracy ye, look where you ne, the yam ya damu dwa, die boy when the jargon do, be to be da bong, yeah? Jana music, I think, huh? Jana dine, be the rene, tempia swing region, John Yagaro. ตริษันตะไตลัดแท้ก็นี่မြန်မာပြည်ကိုကျွန်တော်တို့ပြန်လဲကဲတင်ရေးအကြောင်းအရာတွေပဲဖြစ်ပါတယ်ဆိုတော့ 哎,高龍嘛,巴里墜亞咧是咯。低沙伯耶。嘿,你翻比有啊,你們高龍都比哦。萬南毛龍耶,妙水耶,比你有馬阿拉都耶伯呀。大比亞比都里哦。個巴古巴,比較冷將殺的伯呀。阿來漏打的古,就那記來啊,記來啊,阿來呢不得比到咧,就那 ဟုတ်ပြီဗျညင်ရတယ်เนาะဟုတ်ပြီအဲ့တော့ဒီစားပတ်ဆိုတာတော့တခြားလူမဟုတ်ဗျသူ့နာမည်ကတော့သူ့ကိုသူပြောထားတာတော့ဒီခွန်ဒီခွန်မြန်ပြီးသူ့လို့တော့ဥက္ကရာဆိုပြီးပြောတာဟင်းနင်ဖန်ပြီးอยู่ဆိုတာကတော့အမေစုလက်ထက်ကဒုတိယသမ္မတလောက်သွားတဲ့ဟင်နရီဖန်ဒီอยู่ပေါ့ဗျเนาะဝန်နာမောင်လင်ကတော့သူ့နာမည်ကတော့သူ့ကိုသူပြောထားတော့ဝန်နာမောင်လင်လို့ပြောတာပဲเนาะမြောက်စွေဆိုတာက မြောက်ဆွေပေါ့ဗျာเนาะအမေစုလက်ကဒုသမရပေါ့ဗျာစစ်တပ်ကတင်သွင်းတဲ့မြင့်ဆွေပေါ့ဗျာเนาะဘရင်ယူကတော့မအလာကတော့လူတိုင်းသိတဲ့အတိုင်းမအလာတော့မအလာပေါ့ဗျာเนาะဆိုတော့ကပအနေထားတွေကအများကြီးပြောင်းလဲနေတယ်เนาะပြောင်းလဲနေတယ်သူတို့ကဝလုံးကောင်းနဲ့ပိတ်ပြီးတော့လပ်ပါခြင်းငါနိုင်ငံမှာငါလုတ်တာဘာဖြစ်ဖြစ်ဆိုတဲ့ပုံစံမျိုးနဲ့ပေါ့ เนาะအဲ့တော့တောက်လျှောက်ပေါ့ဗျာသူတို့မတရားတတ်ဖက်ဖို့เนาะစီးရင်လုတ်ထားတဲ့သူတယောက်ပြီးတယောက်ကိုတစ်ဖွဲ့ပြီးတစ်ဖွဲ့ကိုအတုတ်လိုက်တတ်နေတာเนาะပထမဆုံးကိုဂျမီတို့၄ယောက်နောက်ဒုတိယတုံးမှာ၃ယောက်နောက်မန္တလေးသား၆ယောက်လို့ပြောတယ်အားလုံးပေါင်း၈၄ယောက်ရှိတယ်လို့ပြောတယ်เนาะဆိုတော့သူတို့ကမသိတာကเนาะဒါမှမဟုတ်ရှင်လဲသိနေကန်းကုန်မိုက်တွင်းတတ်ဖို့ကြိုးစားနေတာကဘာလဲဆိုတော့
no a du bi so ra le ga do mho da ga jano ro wa gaba ko lan mi lo myo jin lo pyo da mho da ba me a du bi so ra ga no nai ngai ni ga ba pyo le so ro ko nai ngai ne na mai si de ma ko ye a chauk cha a na ne ko upari ne ko ba ko lou chin na lou me so de baung myo ri ne si lo baung lo lou la de ha ri ko gaba lu mu a bai wan ga min lo kaung ni lou chin nai lou lo mi ya bu no Mino biore nenemai simien lo mino ye tamara lo so ra ga mino ba mino tha tha de tamat chat tuk be no arai a lo ye athat ma no lu tha phit di mu lu tha wa ra shi de a do lu a chin chin phit la de kaisa de ma nga ro gaba lu tha ri chin chin ku nyi ya me ke tin ya me ka kwe ya me so de a chei kan tabo de ya ne a du bi so ra phit la da no so ro responsibility to protect bo bya no So, I do go to be what?
So the Bible man again, long mess with, long yari ga, niaji shige bia, tila. So ro, agua ga gabaye, nangye kenge ma, no American le Biden ji ga, no duga, nene bjo bjo dada lubia la re shide. Ukraine ji ma, Russia ne tita tui bu, no, lashon gere kong su ro, no, lashon gere kong su ro, dhabi me du naga ni nidua ni biya re, naga jolo sila na disi vissa ni pire bo, agudo, เดี๋ยวจีนเนี่ยตัวไทยใจจุ่ยเปียเนาะไทยใจจุ่ยเปียนี่เลยสรอกไต้หวันกูตัวนายไงสิอยากกลับไปเปียอ่ะอู้กลับไปเปียอ่ะกูแนนซีบ่เปียเนาะไต้หวันกูดีนี่ตัวเมลูเปียเลยอยากไปลารอไม่ได้อยู่เปียเนาะอยากไปลาเปียตีเลยลูกสิจนจะแทบเปียไปบ่สรอกเดี๋ยวจีอ่ะเปียเลยแนนซีบ่เนาะอเมริกันไอ้หลอดอกกระซาเปียเนาะแนนซีก็ไต้หวันกูตัวเองเดี๋ยวตัวมันอาจจะชิ้นเปียงอ่ะ นะท่านจีนี่มาไม่กูเลยแต่เรื่องที่กูมาเลยตัวแทบเยอะเลยนะลับไปจีนี่มาไม่กูเลยนะอ้าวเดี๋ยวตัวมาราจีอ่ะทำยี่ห้ออะไรไม่จีบลับไปจีนี่อะไรไม่จีบสิหรอไม่ได้ยังบีโรจีมาลาบาลูกเลยสั่งชีอ่ะมาบ่เนาะแต่จะดูกูอ่ะหรอตัวเราลีดหน้าไปเจี๊ยบแต่แกตัวเมื่อสุนันซีตัวบาดูตัวละเดี๋ยวบ้ามาเวลลุ่มยังถ้าเสียงเลยไปอเมริกันเลยกิ้วใส่มาไม่ ถ้าก็กบามากูเชื่อปนี่เด้นั่งไงอ่ะกบานั่งไงอาสามูรีบอกเนาะสรุปไปเรียนยี่อะไรเนี่ยเนี่ยบ่บ้าแค่บิดอเจ็บเจ็บเลยยัดดีลาร์ตัวบ่กูจะนอนด้วยอ่ะดาบยิงกูเนาะดาบยิงกูเอลเกร่ากังซ่าเอซาวาฮิรีเนาะอะไรกูอเมริกันตั้มระบายเดียซีเซมูเน่เนาะ ซีเซมูเน่ซีไอเอเนี่ยบีโร่โดรนเนี่ยตัวบีโร่ท้องจีเนี่ยจะทำอะไรเสียเสียเลยเว้ยลูกเสียเสียลูกไปเลยนะลูกเสียเสียลูกไปเลยลูกไปเดี๋ยวสุดรอเสียเสียเลยเว้ยจุ๊ยสุดรอก้าสั่งจีนี่เลยจ้าช่างช่างนี่เลยตัวเรียกก้าที่กางนี่ก้าจีมาบิดดูดีกูตั้งใจขนาดนี้อเมริกันเลยจุ๊ยอบเย็นอยู่เว้ยเนาะสั่งนี่เลยเว้ยท้องนี่ตุ๊กจะไปจันทร์รู้ไม่เอาแรงกู ดีซีไอเนี่ยโดรนเราทำอยู่อย่าลูจินาบอกเนาะลูจินาบอกโกโก้มาเป็นตัวเราลูกเป็นเลยลูจินาบอกเนาะทำเอาอเมริกันเสียใจไม่ยากเลยเปล่าตุรกีรู้เนาะบาเบ้บีบีบอกเปล่าเนาะซาบายจานรู้ประเทศอาเบียเปล่าเนาะส่วนยูเครนเสียใจยากเปล่าเนาะลูจินาบอกเนาะลูจินาบอกเอริมาอเมริกันเปล่าตัวพี่อดวาร์เปล่าซักเอลซาวาฮิรีเอ มิงมาเรคลีดที่มาสูรบ่เนาะเช่นยูบิโร่ลูกดวาร์เรสูรจันโอโรเล่ตูโรลูชิโรเช่เนาะชิโรเช่มหาบิวอันยาเยจีเรียบเจมาเดียวลูกเชมาเรียบเนาะลูกเชมาเรียบลูกเชมาเรียบสูรอักเชมาบิวจันโอโรเรดลันิเช่เนรูเนาะนาฬิกาจารอดาวดันิเช่เนสูราก็มาอัลลูเซมเนี่ยมหาบิวอันยาลันนัมชิโรลูกนี่อะไรวุบยามหาบิวอันยาลันนัมชิโรว่าละเอซยัดเอาลิขับบิโร จีก็ยังไม่กวยอันนี้เอาไว้อันนี้แล้วมีดอกรัมกุนทุลีเนี่ยเทมีดอกลูกชนะบ่ลูกชนะบ่น้อลูกชนะบ่อะไรมันไม่ใช่สิ่งนั้นเลยลงนี่จ้าอะไรเนาะอะไรอะไรที่คุณเล่นจะน้อจ้าเรื่องนี้เต็มจ้าจ้าเนี่ยเนาะสรุปยันดูสิกวยริกาเนาะตัวรู้กันยศยศมาบุกเราแกงกงนี่บีเนาะพี่อ้อมส่งมาตัวตรงตรงเลยพี่นี่บีที่มันน่าสนใจเลยจันทร์รู้เดินจ้าอะไรมีมุมมาเลี้ยงเลี้ยงสิ่งนี้ตัวพี่เลย นะตัวเจเร่พี่เราเอาการเปียดูเชจินจับพี่เราบอกอย่าอะไรเว้ยพี่เราซีเราตีเรื่องดูดีคลิกเฮลิชอปเซลล์เราทำแผงอะไรเปียดเลยกูรู้ว่าลูกบ้าพี่เราไม่ตีเนาะอย่าอะไรมีใจแค่ไหนซีอาจจะไม่ดีดาวเสาดาวเสาจุลนี่ระเบ้จุลนี่ระเบ้เอ้ารู้ปะอเมริกันเราตุนเงินอะไรที่เราเชนเนาะเนาะอเมริกัน lives matter บ่ปะ กบ้ากงเจดีตัวรู้กันไล่บิดอ่ะตัวเจียวเปลี่ยนเลยจันทร์เราเนี่ยมาบิดดูเรื่องอะไรอ่ะลูกเสียงเนี่ยแล้วนาดีนี่เป็นอะไรชีโน่ลูกชนะบ่เปล่าลูกชนะบ่เนาะลูกชนะบ่เบรดดาวมุสไลลูกชนะบ่เออเราเลยจันทร์เราเรียกกลงอ่ะกูสวยอะไรอุตส่าห์มีดอกดาวนี่เดียบย้อนนี่เดียบน้ำยามา lives matter บ่ยามามีอะไรอัตตาเยจีดาวนี่เดียบย้อนนี่เดียบน้ำยามา lives matter บ่ยามามีอะไรอัตตาเยจีดีบ่เปล่าเนาะ สรุปจันทร์เราเล่นอะไรบ้าง
เนาะခရမ်းမီကြောက်တွေပေးပါနီးပညာတွေပေးပါပတ်စံပေးပါလိုက်ဒေါင်းတွေဒါပြားကျွန်တော်တို့အလကားမီဘူးဗျာနောက်ဆုံးကျွန်တော်တို့ပြည်သူတွေရဲ့စိတ်ကကျွေးနဲ့ရောင်းပေးရတယ်เนาะပြန်ဆက်မယ်အဲ့ဒီအတွက်ကုံသွားမဲ့ပတ်စံပြန်ဆက်မယ်ပတ်စံကိုကျွန်တော်တို့ပြည်သူတွေအရောက်ချင်းစီတိုင်းကလူလူလာလာနဲ့ဆက်မှာဒါမလို့ရှင်လဲဗျာတော်လည်းပြီးသွားလို့ရှင်ဘယ်နေရာမှာကျွန်တော်တို့စစ်စကန်းဖွင့်ခွင့်ပေးရမှာပေးမယ်ဗျာเนาะဒီလောက်ထိအောင်ပြည်သူတွေကပြောလာတာရှိတယ်တကယ်ပြောကြကြည့်ဆိုရင်ဘာကြောင့်လဲဆိုတော့ရခိုင်ပြည်နယ်ဘက်မှာမဟာလာတို့ကရုရှားကိုစစ်စကန်းဖွင့်ခွင့်ပေးထားတယ်ကိုကိုကျွန်းမှာเนาะ AR တိုက်တာပတ်စုံဟိုကိုကိုကျွန်းရခိုင်တိုင်းတဲ့မြို့နယ်ပေါ့ဗျာအဲ့ဒီမှာတရုတ်ကိုစစ်စကန်းဖွင့်ခွင့်ပေးထားတယ်เนาะသူ့ရဲ့ပထွေးတွေအကုန်လုံးပေးထားတယ်ကျွန်တော်တို့ကအမေရိကန်ကိုကျွန်တော်ပြန်ပြီးတော့အကျိုးစီးပွားအတွက်ပြည်သူတွေကပြန်ပြောလာကြဘာလို့မပေးနိုင်ရမှာလဲပေးနိုင်တယ်နော်နောက်အမေရိကန်ကိုစစ်စကားပုံငွေပေးထားရင်အာသာချက်ကဘာလဲဆိုတော့အခုမြန်မာစစ်တပ်လိုဟာမျိုးနော်ဖက်ဆစ်စစ်တပ်လိုဟာမျိုးလက်လွတ်စပယ်လုပ်လို့မရလက်လွတ်စပယ်လုပ်လို့မရထိုင်းမှာအာဏာသိမ်းလေအမေရိကန်စစ်တပ်ဖြစ်ရှိတဲ့အတွက်လက်လွတ်စပယ်လုပ်လို့မရဖိလစ်ပင်းမှာကျွန်တော်ပြောပြမယ်မာကုစ်အနာရှင်မာကုစ်လက်ထက်ကအဲ့အနာရှင်မာကုစ်ကိုထောက်ခံခဲ့တာကအမေရိကန်နော်နောက်ပိုင်းပြည်သူတွေအုံကြွမှုဖြစ်တယ်မာကုစ်ကနော်စစ်တပ်ကိုပြန်တုံးချပြီးဖြိုခွဲခိုင်းတယ်နော်ဒါပေမဲ့အဲ့ဒေသမှာရှိတဲ့ဖိလစ်ပိုင်စစ်တပ်ကဗိုလ်ချုပ်ကြီးရာမို့စ်တို့နော်သူတို့တွေကလက်မခံဘူးပြည်သူဘက်ရက်တယ်အဲ့ဒီကအကြောင်းတစ်ချက်ကဘာလဲဆိုတော့ဖိလစ်ပိုင်မှာအမေရိကန်ရဲ့စခန်းတွေရှိနေခဲ့လို့တကယ်ဖြစ်လာရင်အဲ့ဒီသူတို့ရဲ့စစ်တပ်ကတရားလက်လွတ်တွေလုပ်လာလို့ရှိရင်အမေရိကန်စစ်တပ်ကလည်းသူလက်ပိုက်ကြည့်နေမှာမဟုတ်เนาะထိုင်ကြည့်နေမှာလည်းမဟုတ်เนาะဒီလိုပဲပြောရမှာပေါ့เนาะနောက်တောင်ကိုရီးယားမှာဗျာအာဏာသိမ်းမှုအခြေအနေဖြစ်ခဲ့မှုဒါပဲခြံထူးပါလို့ပြောတော့เนาะဒါပေမဲ့ဒီမိုကရေစီလမ်းကြောင်းကိုအမှန်ကန်ပြန်လျှောက်ရတယ်ဒါအပြင်စစ်တပ်ကိုသုံးပြီးတော့เนาะအဲ့ဒီအာဏာရှင်အနာသိခဲ့တဲ့ဗိုလ်ချုပ်ကြီးတွေပြည်သူကိုမတရားတပ်ဖြတ်လို့မရအောင်အဲ့တော့တန်ကိုရီးယားကိုကြီးလိုက်ရင်လေအမေရိကန်စစ်တပ်ရှိအဲ့တော့တရုတ်နဲ့ရုရှားစစ်တပ်မြန်မာပြည်မှာစစ်စခန်းလာဖွင့်တော့ဘာဖြစ်လဲဖက်ဆစ်စစ်တပ်မင်းအောင်လှိုင်တို့မြန်မာစစ်တပ်ကပို့ပြီးကျန်းတယ်ပို့ပြီးကျန်းတယ်သူတို့ပထွေးတွေအားကူးနေတကယ်လို့သာကျွန်တော်တို့ကနော်အမေရိကန်ကိုပေးမလားအနောက်တိုင်းကိုပေးမလားနော်အဲ့လိုမျိုးစစ်စခန်းတွေဖွင့်ရင်ကျွန်တော်တို့ကစကားဖွင့်တဲ့အတွက်ပတ်စံရတယ်ဗျဒေါ်လာတန်းနဲ့ချီရတယ်သိလားเนาะနောက်တစ်ပတ်ကလည်းအဲ့လိုမျိုးလက်နက်အားကိုးနဲ့လူဘာဝမဲ့ဖက်ဆစ်စစ်တပ်လိုဟာမျိုးတွေလုံချင်တိုင်းလုံလို့မရဘူးပေါ့ဗျာเนาะဆိုတော့အဲ့ဒါလည်းရှိတယ်ဒါကပြည်သူတွေကပြောပြလာတဲ့ဟာတွေကိုเนาะကျွန်တော်ပြန်လည်ပြီးတော့ဝင်မြချင်းတာဖြစ်တယ်တစ်ချိန်ကြာရင်တော့တိုင်းပြည်ရဲ့အနာဂတ်ကတော့ပြည်သူတွေအားလုံးကဆုံးဖြတ်ရမှာပေါ့သို့တော်လည်းပြည်သူရဲ့အတန်ပေါင်းစုံကိုเนาะကျွန်တော်ပြည်သူတွေကြားတဲ့ကိုပြန်လည်ဝင်မြချင်းဖြစ်တယ်เนาะဆိုတော့ကျွန်တော်တို့ကတော့ရှစ်ရှစ်ပဲဗျအိန္ဒိယတပ်ပြည်တွေနဲ့ကျွန်တော်တို့ချစ်ကြည်ရင်းနှီးမှုလိုလားပါလေဒါပေမဲ့ကျွန်တော်တို့ကဒီအမေရိကန်လိုပေါ့ဗျာเนาะအနောက်တိုင်းတိုင်းပြည်တွေနဲ့ကပို့ပြီးတော့ရင်းနှီးဆက်ဆံနိုင်မှုလိုတယ်အဲ့တော့ကဘာစစ်ကြီးပြီးတဲ့အချိန်မှာတောင်ကိုရီးယားတို့เนาะထိုင်ဝမ်တို့အဲနောက်ဂျပန်တို့ပေါ့ဗျာတွတ်တက်သွားတဲ့ဟာကိုကဘာကပြောကြဟာဂျပန်လူမျိုးတွေကတိတ်ကြိုးစားလို့เนาะတောင်ကိုရီးယားကိုရီးယားလူမျိုးတွေကတိတ်ကြိုးစားလို့နောက်ထိုင်ဝမ်ကကြိုးစားလို့ဟုတ်ပါတယ်ကြိုးစားတာလည်းပါတယ်ဒါပေမဲ့ကဘာပေါ်မှာပြည်သူတွေအများစုမသိသေးတဲ့လှုပ်ဝှက်ချက်နောက်တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့အမေရိကန်ရဲ့အကူအညီအထောက်ပံ့เนาะဒုတိယကမ္ဘာစစ်ကြီးပြီးတဲ့အချိန်မှာကျွန်တော်မှတ်မိသလားဆိုမာရှယ်စီမံကိန်းလားဗျเนาะကျွန်တော်သိတယ်လို့ comment လေးရေးပေးပါဗျเนาะမာရှယ်စီမံကိန်းလားမသိအဲ့ဒါနဲ့ဂျပန်ကိုဆိုလို့ရှိရင်ကာကွယ်ရေးကိုအမေရိကန်တောင်းယူတယ်။နော်။တောင်ကိုရီးယားတို့ထိုင်ဝမ်တို့ဘာညာဆိုအထူးသဖြင့်တောင်ကိုရီးယားပေါ့ဗျာ။အဲ့ဒါအတွက်ဆိုလို့ရှိရင်ဒီဖွံ့ဖြိုးတွတ်တက်ရေးနော်အကူအညီတွေကိုအပြည့်အဝပေးတယ်ပြန်လည်တည်ဆောက်ရေးတွေပေးတယ်။အဲ့ဒီပုံမှာမူတည်ပြီးတော့ဒီတိုင်းပြည်ကတွတ်တက်သွားတာ။အဲ့တော့သူတို့ပြည်သူတွေရဲ့အုံနောက်နဲ့ကြိုးစားမှုကကျွန်တော်တို့မြန်မာပြည်သူတွေနဲ့နှိုင်းယှဉ်မြန်မာပြည်သူတွေကသူတို့ထက်မညံ့ဘူးမသားရင်တော့ဒန်းတူရှိတယ်အဲ့ဒါတော့သိကြတယ်เนาะဆိုလိုကျွန်တော်ဒါကလည်းဒါအမေရိကန်ရဲ့အကူအညီကိုယူခြင်းအပြင်လက်တွေ့အကျိုးရှိတာပေါ့เนาะ
So, the yoke a kunyaja or Babjabana shiles or Eddie, Jue you be a jutin jump ship jabana shile. No, I jabana shile. So, general Africa good timala. They all be Africa to write on Nibabu, Eddie Jue no net. No, who they might have be doubles and you said it. Pakistan would jimala. They really know jimala. They yoke, non june, jury. Jue a duriga. Jaxia Lancia, come on, shile. အဲ့တော့ကျွန်တော်မေဆုလက်ထက်မှာကျွန်တော်ကြောက်ဖြူစီမံကိန်းတို့เนาะပြန်ပြီးတော့စာကြောက်တွေပြင်ပြီးချုပ်ခဲ့ရတယ်ရှိတယ်အဲ့ဒီမှာเนาะဟိုအကြံဖို့သိန်းစိန်တို့စစ်တပ်တို့ဝေစားများစားတွေလုတ်သွားကြတာအတော်လုံးနေအများကြီးနဲ့ကြောက်ဖို့လမ်းမို့တော့ကောင်းတယ်ဆိုတော့မေဆုလက်ထက်မှာအဲ့ဒါကြီးပြန်ပြီးလုတ်တဲ့အခါကျတော့စစ်တပ်ကကောင်းနေကြောက်ဖို့ကောင်းနေကမေဆုတို့ကိုအညှို့ထားတာပေါ့ဗျာတိ
di time ye anita ma bya me online ko phyauk cha bo wa belo ni ne be ye ya bdu shi ya be ku ni ye ya chana ro wa shu me a lo be time bi ya be ya ya shu me naw song tiyauk ka be kla shu me bya shit shit le be da ba me naung jo re do nyin yang ji bi do shu me no yu le yu tin ne a ye ji da ka chana ro di me online ko phat sit sit de myama yu ma a myet pyat daw bu a ra ka a ye ji song me no a ra a ye ji song me a lo general တွေအကုန်လုံးဒီလမ်းခရီးကိုညီညွတ်ညွတ်နဲ့ပွားကြမယ်စုပေါင်းပြီးတော့တိုက်ပွဲဝင်ကြမယ်အဲ့ဒီမှာဗျာကျွန်တော်တို့အခုပြောကြတာပေါ့နော်ဟိုဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမရှိလို့ဒေါ်လာရေးကြီးကရှေ့ရောက်ဤမရောက်ဤပေါ့ပြောကြဆိုကြတာတွေလည်းရှိတယ်ကြားမိပါတယ်ကောင်းပါတယ်ဂျာကလာဖွဲ့စည်းပုံဖြစ်ဖြစ်နော်ဘလို့ဖွဲ့စည်းပုံဖြစ်ဖြစ်ရှိထားရင်တော့ကောင်းတာပေါ့နော်ကောင်းတာပေါ့တော်တော်ဖွဲ့စည်းပုံရှိခြင်းမရှိခြင်းတဲ့အဲ့ဒီဖွဲ့စည်းပုံကိုတကယ်လေးစားလိုက်နာသလားနောက်ကကြတော့ဖွဲ့စည်းပုံရှိခြင်းမရှိခြင်းတဲ့ဒီနိုင်ငံအရေးမှာနိုင်ငံရဲ့အရေးမှာနော်နိုင်ငံရဲ့အရေးမှာပါဝင်ပတ်သက်သူတွေရဲ့နော်စိတ်ထားယိုသားမှုအဲ့ဒါအရေးကြီးတယ်နော်အမေရိကန်မှာလည်း constitution ရှိတာပဲအဲ့ဒီ constitution ကိုလိုက်နာအောင်ထည့်ဖော်တဲ့သူတွေကစိတ်ထားမှန်တယ်ပြည်သူရဲ့မျက်နှာကိုကြည့်နော်အဲ့တော့ကျွန်တော်ပြောပြမယ်နော်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရှိခြင်းမရှိခြင်းတဲ့ကျွန်တော်တို့ဒီတိုင်းပြည်ရဲ့အနာဂတ်အရေးကိုကျွန်တော်တို့စိတ်ထားမှန်မှန်နဲ့သဘောထားမှန်မှန်နဲ့လုပ်ကြဖို့ဟာအရေးကြီးတယ်နောက်ဆုံးကြတော့လူသားအဓိကအဲ့လူတွေရဲ့စိတ်ထားနော်အဲ့စိတ်ဓာတ်ကအဓိကနော်အဲ့ဒါအဓိကအဲ့တော့ကဘာပေါ်မှာဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမရှိရောရသလားဆိုရတယ်ဗျရတယ်ဒါအဲ့ဒါတကယ်ပြောပြတာသလားကဘာပေါ်မှာဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမရှိဘဲနဲ့အုပ်ချုပ်နေတဲ့ဒိုင်းပြည်ကိုပြပါဆိုရင်ကျွန်တော်အခုရောက်နေတဲ့ဗြိတိန်နိုင်ငံဘာကွန်စတီကျူရှင်းမှမရှိဘူးကျွန်တော်ထပ်ပြောပြပါမယ်နော်ကျွန်တော်လက်ရှိရောက်နေတဲ့ဗြိတိန်နိုင်ငံမှာဘာကွန်စတီကျူရှင်းမှမရှိဘူးတော့တို့ဒိုင်းပြည်ဒီမိုကရေစီအပြည့်အဝရတယ်နော်Federal ပုံစံမျိုးကိုပေးထားတယ်။ဥပမာဆို Ireland ဆို Ireland ပေါ့ဗျာ။ Scotland ဆို Scotland ။ Wales ဆို Wales ပေါ့ဗျာ။နော်။တို့ကမှာပါလီမန်တွေပေးထားတယ်။ဓာတ်မျိုးတွေရှိတယ်။နော်။ကျွန်တော်တို့ဘောလုံးသင်းတွေဆိုလဲကိုပိုင်အသင်းတွေရှိတယ်။ဓာတ်မျိုးတွေရှိတယ်။အဲ့တော့ Constitution ရှိခြင်းမရှိခြင်း။ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရှိခြင်းမရှိခြင်းထက်အဲ့ဒီဒီအရေးမှာနော်ကျွန်တော်တို့မြမအရေးဆိုမြမအရေးပေါ့။ကမ္ဘာအရေးဆိုကမ္ဘာအရေးပေါ့။အဲ့ဒီမှာပါဝင်လှုပ်ဆောင်နေတဲ့သူတွေရဲ့စိတ်ဓာတ်အဲ့ဒါကပိုအရေးကြီးတယ်เนาะပိုအရေးကြီးတယ်ကျွန်တော်တို့ကဘလောက်ကောင်းတဲ့ဥပဒေကြီးရှိရှိเนาะဘလောက်ကောင်းတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကြီးရှိရှိလှုပ်ဆောင်တဲ့သူတွေကဖော်ဆောင်တဲ့သူတွေကမမှန်ကန်မှုဆိုရင်တရားမှုကိုမမျက်လို့ဆိုရင်အလကားပဲเนาะအဲ့တော့အရေးကြီးဆုံးကတော့စိတ်ဓာတ်ပါပဲဗျာเนาะဆိုတော့မြို့တော်ပဲဆိုစေကျွန်တော်ကဒီတော်လည်ရေးကြီးကိုเนาะနိုင်အောင်သွားဖို့ကအဓိကပါเนาะမနိုင်အောင်သွားဖို့ကအဓိကပါဆိုတော့မာလာတို့သွေးသွေးတန်ဖြစ်သွေးသွေးတန်ဖြစ်ပြီးတော့သူ့မှာကเนาะ trouble ကလည်းပိတ်ကန်ကောင်မိုက်ဖို့ကလည်းစ조사ဆိုတော့အာဆီယံကိုရာကလည်းသူ့ကိုစိတ်ပြတ်နေเนาะအခုအာဆီယံရဲ့ဘုံသဘောတူညီချက်เนาะအဲ့ဒါကအလုံးမဖြစ်ဘူးဆိုတာကိုเนาะ
American Myanmar နိုင်ငံဆိုင်ရာ American နိုင်ငံသားမဟောင်း Scott Marshall ပေါ့နော်မာစီယန်နဲ့တွေ့ Scott Marshall နဲ့တွေ့သူကလည်းထုတ်ပြောပြီအာဆီယံကဒီဘုံသဘောတူချက်ကိုစွန့်လွတ်သည်ပြီနော်အာဆီယံတိုင်းပြည်တွေကြားထဲမှာလည်းကမ္ဘောဒီးယားကအစအကုန်လုံးမင်းအောင်လိုင်ကိုနော်တော်တော်လေးကိုစိတ်ပြတ်တယ်စိတ်ပြတ်တယ်ဆိုတော့ကျွန်တော်တို့ရဲ့ဒီမြန်မာအရေးကိုအာဆီယံ level ကနေပြီးတော့ကမ္ဘာအလင်းနော်ကမ္ဘာအရေးအထိပြန်ဆွဲတင်ရမယ်ဆိုတော့အဲ့ဒီမှာတခုချိန်တာကတော့ဒီကျွန်တော်တို့နိုင်ငံကြီးဝန်ကြီးဒေါ်စင်မာအောင်ကအဲ့လိုဆွဲတင်မှုကြိုးစားတယ်လို့ကျွန်တော်မြင်တယ်ဒါကျွန်တော်ရဲ့ personal သုံးသပ်ချက်ပါဘာကြောင့်လဲဆိုတော့ R2B ခေါ်တယ်ကုလသမဂ္ဂနော်တက်တည်လာဖို့နော်အဲ့ဒါတွေခေါ်တယ်ဆိုတာသိကောင်းတယ်ကျွန်တော်တို့ regional level ကနေပြီးတော့ဒေသဆိုင်ရာပြကျွန်တော်တို့ရက်ွက်ယုံအဆင့်ကနေပြီးတော့မြို့နယ်ယုံဟိုတိုင်းယုံပြည်နယ်ဒီတိုင်းပြည်အဆင့်ပေါ့ဗျာအဲ့ဒီပြန်ဆွဲတင်တာပေါ့နော်ဒါသိကောင်းတယ်သိကောင်းတယ်ဆိုတော့ကျွန်တော်တို့ကဒါကိုပြည်သူအယောက်ချင်းစီတိုင်းပေါ့နော်မြမရေးမှာပတ်ဝန်းပတ်သက်နေတဲ့သူတိုင်းကတော့ဒါကိုကျွန်တော်တို့ဝမ်းပြီးတော့နော်ထောက်ခံဖို့လိုတယ်ထောက်ခံဖို့လိုတယ်ဒါနဲ့တစ်ဆက်တည်းကျွန်တော်တို့ဒီကုလသမဂ္ဂမှာလောလောဆယ်ကျွန်တော်တို့ NUG အစိုးရရဲ့ကိုယ်စားလှယ်ပေါ့နော်နေရာရထားတယ်ဒါပေမဲ့ဒါနဲ့ပတ်သက်ပြီးတော့ထပ်မံပြီးတော့နော်ကျွန်တော်တို့အတီးပြုတ်မှုပေါ့ဗျာအဲ့ဒါတခုစိန်ခေါ်မှုတခုရှိသေးတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေအားလုံးကအဲ့ဥကြုံမှုထုံးမှုပေါ့ဗျာနော်ကျွန်တော်တို့ရဲ့ဒီ NUG ရဲ့ကိုယ်စားလှယ်ဖြစ်ပေါ့အဓိကတော့ NUG ရဲ့ကိုယ်စားလှယ်ပေါ့နော်အဖြစ် NUG အဲ့နေရာမှာနေရာရဖို့ပေါ့ဗျာနော်ဆက်ပြီးတော့ရထားဖို့အဲ့ဒါကိုလည်းကျွန်တော်တို့ပြည်သူရောက်ချင်းစီတိုင်းကဆက်လက်ပြီးတော့နော်ဝေးရံပေးကြပါနော်ကဘာရဲ့စကားပြောစင်မြင့်တခုကုလသမဂ္ဂလိုနေရာမျိုးမှာကျွန်တော်တို့ထိုင်ကုန်တခုရထားတယ်နော်ကျွန်တော်တို့ NUG ပါဝင်ဒီမိုကရေစီဘက်တော်သားတွေဖက်ဒရယ်ဘက်တော်သားတွေအတွက်အသံထွက်ခွင့်နေရာတစ်ခုရထားတယ်ဆိုတာမဟာဗျူဟာမြောက်အရေးပါပါတယ်နော်အရေးပါပါတယ်ဒါကြောင့်မလို့ဒါကိုလည်းဝမ်းပြီးတော့ဆက်လက်ပြီးတော့ထောက်ခံပေးကြပါဆိုတော့ကျွန်တော်တို့တွေဒီလက်နက်ရဖို့ကိစ္စကသမရကြီးကလည်းပြောတယ်ကာဝေးဝန်ကြီးကလည်းပြောတယ်နိုင်ငံရေးဝန်ကြီးကလည်းပြောတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြည်သူအယောက်ချင်းစီတိုင်းကနော်နေ့စဉ်နဲ့အမျှကျွန်တော်တို့လက်နက်လိုပါတယ်နော်လက်နဲ့လူပါတယ်လက်နဲ့လူပါတယ်ကျွန်တော်တို့မြန်မာတွေရဲ့အသက်အရေးကြီးပါတယ်ဆိုတော့ကိုဝိုင်းပြီးတော့ကျွန်တော်တို့လှုံ့ဆော်ပေးကြပါပြောပေးကြပါအထူးသဖြင့်ကတော့ကျွန်တော်တို့ဒီတာဝန်ကဒီ NUG ရဲ့ကိုယ်စားလှယ်တော်ကြီးများကြီးပေါ့နော်သက်ဆိုင်ရာနိုင်ငံလိုက်အခုဆိုလို့ရှိရင်ဖွင့်လာတဲ့ရုံးတွေရှိတယ်သူတို့တွေကပိုပြီးတာဝန်ကြီးပါတယ်တာဝန်ရှိပါတယ်နော်ကိုတိုင်းပြည်အလိုက်ကိုရဲ့အစိုးရတွေကိုလော်ဘီလုပ်ရမှာဖြစ်တယ်လို့ကိုတိုင်းပြည်အလိုက်ရှိတဲ့မြန်မာပြည်သူလူထုရောကိုရဲ့ကျွန်တော်တို့အင်ရှင်ပြည်သူလူထုရောကိုဒါတွေကိုကျွန်တော်တို့နေ့စဉ်ရက်ဆက်စင်ဆက်မပြတ်စီယုံပေးနိုင်ဖို့လိုပါတယ်ဒါကြီးသည် priority เนาะအဓိက primary เนาะဦးစားပေး agenda တစ်ခုဖြစ်နေရမှာပါเนาะဒါကြီးကိုကျွန်တော်တို့ကရေးရေးပြောဖို့လိုပါတယ်ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကလက်နက်တောင်းတာပြီးရာဇွေးမှုမဟုတ်ပါဘူးဒါကိုဘာမှကြောက်စရာမလိုပါဘူးကျွန်တော်တို့တောင်းဖို့တောင်းရမှာဖြစ်ပါတယ်เนาะဒါကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့နောက်တစ်ခုကဟိုအပိပိဆိုင်ပူပေါင်းဆက်သွယ်ဝင်ကြီးဌာနပေါ့ဗျာဒါဆိုလို့ရှိရင်လေဟိုဥမာဆိုလို့ရှိရင်ဒီဝင်ကြီးဌာနရဲ့ဟိုတာဝန်ကြီးတရက်အနေနဲ့ခုနကနိုင်ငံရေးဝင်ကြီးဌာနနဲ့ကာဝေးဝင်ကြီးဌာနနဲ့ခုနကသမရကြီးတို့ပြောတဲ့အကြောင်းအရာတွေကိုအကောင့်ထည့်ဖို့ခြင်းနေပေါ့အဲ့ဒါတွေကိုလောက်လောက်လာလာထိထိရရမြင်သာထင်သာပေါ့ဗျာเนาะကမ်ပိန်းပေါ့များစွာနဲ့လုပ်နိုင်စေခြင်းနဲ့နောက်တစ်ခုကကျွန်တော်တို့ဒီအပိပိဆိုင်ဆက်သွယ်ရေးဝင်ကြီးဌာနပေါ့เนาะ Telecommunication ဝင်ကြီးဌာနကကျွန်တော်တို့ဒီ Starlink ပေါ့ရစီကျင်ပါတယ်ရစီကျင်ပါတယ်အနိုင်ဆုံးဘာတစ်ခုကိုဖြစ်စေကျင်လဲဆိုတော့နော်ဆက်သွယ်ဒီ NUG ဆက်သွယ်ဝင်ကြီးဌာနကကျွန်တော်တို့ဗျာဒီ Facebook လိုဟာမျိုးဖြစ်ဖြစ်နော်လူဒီလူမှုကွန်ရက်ဒီမှာပဲဖြစ်ဖြစ်ကျွန်တော်လက်နက်အကြောင်းပြောရင်ပဲဖြစ်ဖြစ်ဘာအကြောင်းပြောရင်ပဲဖြစ်ဖြစ်ဗျာတို့က AI နည်းပညာနဲ့လုပ်ထားတဲ့အခါကျတော့နော်ဟိုဖြုတ်ချတာတို့နော် block လုပ်တာတို့ဓာတ်တွေဖြစ်တယ်ပေါ့ဖြစ်တယ်ဆိုတော့တော်တော်သတင်းတွေကိုတင်ဖို့ share ဖို့ပါကျွန်တော်တို့တော်လိုင်းအင်အားစုတွေဘက်မှာစိန်ခေါ်မှုတွေကြုံတွေ့ရတယ်။ဆိုတော့ကျွန်တော်တင်ပြချင်တာကစ조사စီချင်တယ် Facebook ကောနောက်တစ်ခါကျတော့ဒီ Elon Musk ကောအကုန်လုံးပေါ့ဗျာ Twitter ကောပေါ့နော်ဒီဆက်သွယ်ဝင်ကြီးဌာနဝင်ကြီးနဲ့တကွအလုံးတော်အဖွဲ့အစည်းအပုဂ္ဂိုလ်တွေဒါကျွန်တော်တင်ပြတာပါဘလို့တင်ပြစီချင်လဲဆိုတော့ဥပမာဆိုယူကရိန်းအတွက်ဆိုရင်နော် Facebook တို့ဘာတို့သူတို့ကဒီခုနက block လုပ်ထားတဲ့စကားလုံးတွေရှိတယ်နော် AI ညပညာနဲ့သူတို့က block လုပ်ထားတာယူကရိန်းအတွက်ဆိုရင်အဲ့ဒါအကုန်လုံးဖယ်လွတ်ပေးလိုက်တယ်ပူတင်ကိုဆဲလို့ရတယ်နော်ပူတင်ကိုတတ်မယ်ဆိုပြီးတော့ချိန်ချောက်လို့ရတယ်အဲ့ဒီတော့ကျွန်တော်တို့ account တွေက restriction လည်းမထိဘူးနော်ခုနက
ye bi ma phit ni de tadin ni paw bya twet tan ye ye ne be phit phit ba be phit paw bya no a rai akong long le share lo ya tin lo ya a lo gaba ti ya bya ti la gaba ti ya le so ro facebook ne ku da re ku win ji tana a ni ne u saung pi lo lut pe se chin de pyo se chin de no chan lo myama a ye ma chan lo di bat ga democracy bat daw da re federal bat daw da re a ye daw mong tat da re bat ku phie shwa pi ba no me online no bat ku ro phyauk cha pi ba di lo myo paw bya tia mya mya dat da le no အဲ့လိုမျိုးလေးပြောစီခြင်းနဲ့ Twitter တို့เนาะအဲ့ဒါကြီးလဲတူတူပဲဗျနောက်တစ်ခုကဗျာကျွန်တော်တို့ဒီမြန်မာပြည်ရဲ့အခုဒေတာတွေပေါ့တကယ်ကိုတိုက်ပွဲကြီးနေဖြစ်နေတဲ့ဒေတာတွေမှာကခုနက Wi-Fi မရှိတာတို့ data မရှိတာတို့ဖုန်းမမိတာတို့အများကြီးပြဿနာရှိတယ်ကျွန်တော်တို့ကတော်လိုင်းအေးမှာဗျာရှေ့ကတိုက်နေတာရေးကြီးတယ်လို့ထောက်ဖို့နဲ့စက်တော်ရေးကအရင်ရေးကြီးတယ်အဲ့ဒါမရှိလို့ရှိရင်ရှေ့ကသွားတဲ့ဟာတွေကနောက်ကထောက်ဖို့နဲ့စက်တော်ရေးမရှိလို့ရှိရင်စစ်ကြုံတာပဲဖြစ်သွားလိမ့်မယ်เนาะဆိုတော့ကျွန်တော်တို့အနေနဲ့ကတင်ပြချင်တာကကျွန်တော် NGO ရဲ့ဆက်သွယ်ရေးဝင်ကြီးဌာနအနေနဲ့ Elon Musk Starlink ပေါ့ဗျာ satellite wifi လို့ဟာမျိုးကိုမြန်မာပြည်အတွက်ရအောင်လို့စောင့်ခြင်းပေးစေချင်ပါတယ်เนาะဒါလေးကိုလည်းကျွန်တော်တင်ပြချင်တယ်ဆိုတော့ကျွန်တော်တွေ့ရတာကတော့ဒီ NGO ရဲ့ဥဆောင်မှုကဟိုတော်တော်လေးကောင်းတယ်เนาะဇက်တိုက်ကိုဥဆောင်မှုတွေပြည့်ပြည့်စုံစုံပေးတယ်เนาะပြည်သူတွေနဲ့ထိတွေ့တယ်သတင်းစကားတွေပေးတယ်ကျွန်တော်တို့ကြိုးစားပါတယ်ထိုနည်းတူစွာပဲနော်ကျွန်တော်တို့ဖြစ်စေခြင်းနဲ့အကြောင်းအရာလေးတွေကိုလည်းကျွန်တော်လေးစားစွာနဲ့တင်ပြခြင်းဖြစ်ပါတယ်နော်ဆိုတော့ကျွန်တော်တင်ပြခြင်းတာကကျွန်တော်တို့ဒီ NUG ရဲ့ဥဆောင်မှုနဲ့ပြည်သူရဲ့နော်လှုပ်ရှားမှုနဲ့အဲ့လိုမျိုးဟန်ချက်ညီညီနဲ့ကျွန်တော်တို့ပွားနေတဲ့ဟာကခရီးကအများကြီးရောက်ပါတယ်နော်ကျွန်တော်တို့တွေခွန်အားတွေလည်းဖြစ်ရတယ်နော်ပို့ပြီးတော့လည်းကျွန်တော်တို့အနာဂတ်ကပို့မို့ပြီးတော့နော်ကျွန်တော်တို့မြန်မာပြည်မှာဖက်စစ်စစ်ခွဲတွေကင်းစင်တဲ့မြန်မာနိုင်ငံတော်ကြီးကို Federal Democracy ပြည်ထောင်စုကြီးကိုရောက်ဖို့ကမဝေတော့ဘူးဆိုတာကိုကျွန်တော်တွေ့ရပါတယ်ဒီနေရာမှာကြုံလို့ကျွန်တော်တင်ပြချင်တာကကျွန်တော်တို့ခေအစစက်မှာမြုပ်ကောင်နေဆိုတာရှိတယ်เนาะဖြတ်မြင်းနေဆိုတာရှိတယ်နောက်ကျိုးဓာတ်နဲ့ထိုးတာရှိတယ်ဒါတွေကတော့ကျွန်တော်တို့သတိထားပြီးရှောင်ရမယ်เนาะကျွန်တော်တို့ကအဖွဲ့အစည်းကိုဖြစ်ဖြစ်လူပုဂ္ဂိုလ်ဖြစ်ဖြစ်ဝေဖန်ထောက်ပြလို့ရတယ်လူချလို့မရเนาะနောက်တစ်ခါကျတော့ဝေဖန်ထောက်ပြရင်လည်းကျိုးနေကြောင်းနဲ့နော်ဝေဖန်ထောက်ပြရဲဖို့လို့သလိုချင်းမွန်စရာရှိရင်လဲထောက်ခံစရာရှိရင်လဲချင်းမွန်ရဲတဲ့ထောက်ခံရဲတဲ့တတ်တိရှိဖို့လိုပါတယ်တော်တော်လေအခုနောက်ပိုင်းမှာနော်ဘာဖြစ်ဖြစ်မူပြီးရောချင်းတူခါပြီးရောဆိုတဲ့အုပ်စုတွေလှုပ်ဆောင်လာတာတွေကျွန်တော်တွေ့ရတယ်ဘာဖြစ်ဖြစ်နော်ဘာဖြစ်ဖြစ်ဟိုဖောင်းထူအန်ပြီးရောဆိုတဲ့ဟာတွေတွေ့ရတယ်ဓာတွေကိုကျွန်တော်တို့ပြပြသသားစန့်ကျင်ပါတယ်နော်စန့်ကျင်ပါတယ်စัจကျင်ပါလေဆိုတော့ဒါကိုကျွန်တော်ပြောချင်တယ်เนาะတချို့တတိယ line တို့တတိယ group တို့เนาะကျွန်တော်လေ့လာကြည့်တဲ့အခါမှာဘာပဲဖြစ်ဖြစ် found ထုမယ်ဆိုတာကြီးပဲများနေတဲ့အခါကျတော့မကောင်းဘူးကျွန်တော်တို့ကဒါတိုင်းပြည်အတွက်ကိုသွားမယ်ဆိုရင်เนาะသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါကပူပေါင်းဆောင်ရွက်နိုင်ရဲတဲ့တတိရှိဖို့လိုတယ်เนาะ found ထုဖို့ကြီးပဲလုပ်တာသည်တိုင်းပြည်အတွက်မကောင်းဘူးဆိုတော့ဒါကိုကျွန်တော်တို့ကပြပြသားသားစန့်ကျင်လေနောက်တစ်ခုကကိုကိုရိုင်းနဲ့အသက်တွေစောင့်ထိုင်မှုလိုတယ်နော်ဥပမာဆိုလို့ရှိရင်အစည်းအဝေးမှာနော်အတန်ကိုခိုးဖန်းလာပြီးတော့ live လုပ်တဲ့အခါကျတော့ပြန်ပြောတာလိုပါတော့ဒါတွေကမကောင်းတော်တော်လေးကိုစိုးတယ်ဒါသည်လုံခြုံရေးစီးပောက်ခြင်းဖြစ်တယ်မလုပ်ရပါဘူးနော်မလုပ်ရပါဘူးကိုကတော့တတိယနိုင်ငံမှာရောက်နေတယ်နေမြေမှာတကယ်လက်တွေ့လုပ်နေတယ်ဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့ကရဲဘော်တွေရဲ့နော်လုံခြုံရေးစီးကိုဖောက်ခြင်းဖြစ်ပါတယ်ဒါအသက်ကိုဖောက်ချင်ပါဒါကြီးကကျွန်တော်တို့ကဒီနေရာတွေမရက်သွားပါဘူးကျွန်တော်နောက်ွယ်ကအကြောင်းရင်းတရားတွေအများကြီးအများကြီးကျွန်တော်တို့စိုးရိမ်နေဘာကိုစိုးရိမ်တယ်လဲဆိုတော့ဒါဒီဘာယူရချက်နဲ့လုတ်တာလေဘာကြောင့်လုတ်တာလေเนาะဒါကိုကျွန်တော်စိတ်ကူတယ်စိုးရိမ်เนาะစိုးရိမ်နေအဲ့ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်သတင်းပေးခြင်းနဲ့အသိပေးခြင်းနဲ့ကျွန်တော်တို့ဒီအစည်းအဝေးတွေဆိုတာကเนาะအစည်းအဝေးတွေဆိုတာကလူမသိခင်မှာเนาะလူဘာမှမသိခင်မှာအဲ့လိုမျိုးကိုယ့်ဘာကို record လုပ်เนาะအတန်နေဖန်တာဘဘူးအမှန်လည်းပေးမသိအဲ့ဒါမလေးစားမှုအသက်ဖောက်တာဗျစီးဖောက်တာဗျအဲ့ဒါတော်တော်ကြောက်ဖို့ကောင်းတယ်เนาะဆိုတော့အဲ့ဒါကြီးကိုเนาะကိုယ်နဲ့လည်းဘာမှမဆိုင်ကိုယ်နဲ့လည်းဘာမှမသိဘူးเนาะ meeting ဝင်တက်ပြီးတော့အဲ့ဒါကို record ဘဘူးမှမသိအောင်လုပ်ပြီးတဲ့အခါကျတော့ကိုကပဲဥဆောင်ပြီးလုပ်တော့လို့ဟိုဟာပဲဖြစ်တယ်လို့ရှိသမျှကို found ထုပြီးတော့လူကြားထဲဖောက်ပြဖွင့်ပြပြီးတော့เนาะစစ်တပ်ရဲ့အသုံးတော်ခံတဲ့ကိစ္စကြီးကတော့ကျွန်တော်တို့လုံးဝစန့်ကျင်တယ်ကျွန်တော်တို့ဒါကိုပ
ြင်းပြင်းထန်ထန်ကန့်ကွက်တယ်ရှုတ်ချတယ်ဒါနဲ့ပတ်သက်ပြီးတော့ဒါဒီလုံခြုံရေးစီးပောက်ခြင်းဖြစ်တယ်เนาะအဲ့တော့ဒါမျိုးတွေကိုကျွန်တော်တို့လုံးဝစန့်ကျင်တယ်ဆိုတာကိုကျွန်တော်ပြောချင်တယ်ဒါဒီရန်သူအတွက်လုတ်ပေးနေခြင်းပါเนาะလုတ်ပေးနေခြင်းပါเนาะဒါလို့ဒီလိုပဲကျွန်တော်မြင်တယ်တခါကျွန်တော်တို့ဥမာ Dragon Fly ကိစ္စတော့လည်းအဲ့လိုပဲเนาะဆိုတော့ဘယ်နေရာရောက်ပြီလဲဘာဖြစ်ပြီလဲဆိုတော့အသေးအတန်ကိုသိကြတယ်ကျွန်တော်တို့မသိကြဘူးသူ့ဘာသူလိုအပ်တဲ့နေရာကိုရောက်သွားရင်ကျင်납ပြီเนาะဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အမျိုးစုံကြိုးခုံပြီးတော့ blind form ထူတဲ့ဟာတွေကလည်းတုံစင်းလာတာပဲเนาะတုံစင်းလာတာမရဘူးဗျသတိမမှန်ရင်မရဘူးတုံစင်းလာတာပဲเนาะတုံစင်းလာတာပဲအဲ့ဒါတွေမြင်နေရတယ်ဆိုတော့NUG ရဲ့ SIM card ထုတ်ပေးနိုင်ရင်ကောင်းမယ်တဲ့အဲ့ဒါဆိုရင်စက်သွေးကြီး line တွေစက္ကဆိုင်ထိချုပ်မှုတွေကနေလွတ်မြောက်နိုင်မယ်တဲ့ဟုတ်ပြီဗျပြည်သူတွေရဲ့အတွေးခေါ်တွေဗျအကြံဉာဏ်တွေအသက်တွေအများကြီးပဲဒါပြည်သူရဲ့အတွေးခေါ်ပါเนาะကျွန်တော်လေးစားဆိုတာ ਨੇ ပြန် share ပါတယ်เนาะပြန် share ပါတယ် NUG SIM card တယ်ဗျာเนาะကောင်းတယ်ဗျာတာပြည်သူတွေရှာတက်လာတယ်เนาะ idea တွေအများကောင်းတယ်နောက်ဟို NUG ကဘန်စနစ်လို့ဟာမျိုးလုတ်ဖို့နော်နောက်တစ်ခါကျတော့ကျွန်တော်တို့ကိုယ်တိုင်အကြံပြုခဲ့တဲ့ဒီငွေလွှဲပေါ့ဗျာနော်ငွေလွှဲကိစ္စတွေကျတော့ဒါ NUG Pay တွေဘာတွေပေါ်လာတယ်ပေါ့နော်ဒါတွေကောင်းပါတယ်နော် NUG ကနေဘန်ပေါ့ဗျာအဲ့ဒါတွေလုတ်ပြီးတော့အဲ့လိုမျိုးငွေအပ်ပြီးတော့ဒီငွေလုံးငွေရင်းကို NUG ကနော်သုံးဆွဲဖို့နော်ဒါတွေတိတ်ကောင်းပါတယ်နော်အဲ့ဒါတွေပြောလာကြတယ်ပြီးသူတွေနော်ပြည်သူတွေဆက်ပြီးတော့ကျွန်တော်တို့အကြံဉာဏ်တွေပေးပါကျွန်တော်တို့ပြန်ပြီးတော့တင်ပြပေးမယ်เนาะဆိုတော့ရန်သူအားပေးလို့ရင်တော့အဲ့ဒါရန်သူပဲဗျเนาะကျွန်တော်တို့ကဒါမျိုးကကျွန်တော်တို့ကလူအလုံးနဲ့တွဲလို့ရတယ်ဒါပေမဲ့ကိုယ့်ရဲ့အစ္စရာရှင်းဖို့လိုတယ်ယုံကြည်ချက်ယက်တိချက်မှန်ဖို့လိုတယ်ကျွန်တော်တော်လိုင်းရေးကြီးမှာလူကနှမျိုးပဲရှိတယ်ရန်သူနဲ့ငါလူနဲ့နှမျိုးပဲရှိတယ်ရန်သူကိုတိုက်နေတဲ့လူမှသမီးကငါလူအနေနဲ့သဘောထားပြီးတိုက်လို့ရတယ်။ပို့တော့အဲ့ဒီငါလူရောင်ဆောင်တဲ့အရေးချုပ်တွေကတော့ဘယ်တော့မှပေါင်းလို့လို့မရဘူး။ကျွန်တော်မြင်နေရတယ်။တချို့တွေဆိုလို့ရှိရင်အရေးချုပ်တွေဆိုတာတစ်စင်းချင်းတစ်စင်းကြီးကွာထွက်လာတယ်။ဒါမျိုးတွေကတော့ကျွန်တော်တို့လုံးဝတွဲလို့လို့မရဘူး။နော်တွဲလို့လို့မရဘူး။ဆိုတော့တစ်ဆက်သေးပဲ။နော်ကျွန်တော်ဆက်ပြီးတော့တင်ပြချင်တာကကျွန်တော်တို့မြေပြင်မှာနော် data ဆိုင်ရာ gateway တက်ဖွဲ့လေးရှိတယ်တချို့တွေနော်ဆိုတော့သူတို့တွေနော်လူအနစ်ချက်လေးတွေရှိတယ်ကျွန်တော်နည်းမြေတော့မပြောဘူးနော်နည်းမြေတော့မပြောဘူးအဖွဲနာမည်တော့ကျွန်တော်မပြောဘူးဒါလုံချိုရေးစီးထားတာဗျာသိလားလိုအပ်တဲ့အချိန်ကျရင်ကျွန်တော်ထုတ်ပြောပါမယ်နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့နော်ကျွန်တော်တို့မအိုင်မင်းနဲ့ကျွန်တော်မောင်နှမတွေတွဲပြီးလုပ်နေတာရှိတယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဒီအဖွဲတွေပေါ့ဗျာတစ်ခွက်ကနော်သိမ့်ဘလောက်စီပေါ့ဗျာအဲ့လိုမျိုးအတွက်ကိုကျွန်တော်တွဲလုပ်နေတာရှိတယ်ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဒီအဖွဲတွေရှိကိုတိုက်ရိုက်သွားမှာဖြစ်တဲ့အတွက် why ကုပေးကြပါ why လူပေးကြပါเนาะဆိုတော့ကျွန်တော်ခုနကရှေ့မှာပလင်ခဏတဲ့အတိုင်းပဲကျွန်တော်တို့ဒီတော်လိုင်းရေးကြီးပါတကယ်တော်လိုင်းအောင်ဖို့လို့အတွက်ကိုစိတ်ချမှတ်နေဆိုရင်ကျွန်တော်ဒီမြည်သူနဲ့မဆိုတွဲလို့လို့ရတယ်တော့ကျွန်တော်တွဲမလို့ဘူးဆိုပြီးတော့စီးကံထားတာရှိတယ်တချို့လူတွေကျွန်တော်ဘယ်တော့မှတွဲမလို့သူတို့နဲ့ဘာကြောင့်လဲဆိုတော့မြင်နေရလို့စပြီးတော့သူတို့တွေလူတွေရဲ့ attention တွေစရှာကြတဲ့ကเนาะဘလို့တွေရှာပြီးဘာတွေလုပ်တလဲเนาะသူတို့ရဲ့တောက်လျှောက်တွေကိုလုပ်ရတဲ့ကြီးတဲ့ခါကြတော့မရတော့ဘူးသူတို့တုံစင်းလာပြီးတော့အရေးကုန်တွေပေါ်လာကြတယ်ဒါမျိုးတွေကတော့ကျွန်တော်ကလုံးဝလက်မခံဘူးဒါကိုလည်းကျွန်တော်အနေနဲ့ကြိုပြီးတော့တင်ပြကြပါတယ်เนาะဆိုတော့ဒီကျွန်တော်တို့ဒီလက်မှတ်လေးရောင်းဖို့တွေရှိတယ်เนาะဒါမှမဟုတ်ရှင်ဒါရိုက်ကူပြီးတော့ဒါရိုက်လူပုကိစ္စတွေရှိတယ်အဲ့ဒါကိုကျွန်တော်တို့တွေမောင်နှမတွေเนาะတွဲပြီးတော့လုပ်နေတယ်ဝိုင်းကူပေးကြပါဦးဝိုင်းပြီးတော့ထောက်ပို့လုပ်ပေးကြပါဦးလို့ကျွန်တော်အနေနဲ့တင်ပြကြတယ်ဟုတ်ပြီဆိုတော့အခုနော်ကျွန်တော်ဒီနေ့တင်ပြမယ့်ခေါင်းစဉ်တွေဟာဗျာနော်တီစားပတ်တို့နော်ဟင်းနင်းဖန်ပြီးယူတို့ဝတ်နာမောင်လင်တို့မြောက်ဆွေတို့ဘရင်ယူမအလာတို့အကြောင်းပြောမယ်ကျွန်တော်ရှင်းပါတော့ကျွန်တော် definition ဖွင့်ပြီးသွားပြီเนาะ definition ဖွင့်ပြီးသွားပြီ d
Di sabat suraga tu nama kita di komjen dia, no? Hen ne fami you suraga Henry Banti you apa, no? Wana maulun suraga, wana maulun surai kau mau apa, wak kau iba. Miao suri suraga, miao suri dia, no? Turu jamu, pasal jono turu jamu piala le sura, jono siapa segabulin kange turu. Nama yego, no? Jono ru, mimi dia lila le kajaro. Maji jenle di kau ni wak cingkung kami lo, no? Mabiah sebiji dua GBR ada hari sih. Ada alu kalung siwe dua aja, no? Kalung siwe gak lalu deh, lalu dua cawla tu dah matu deh bo. Di kau ni malu kengen dia bidua di bidah be. Temesar eh bidu rendi, di kau ni nampak cawla tu dah tu mawe. Temesar eh bidu rendi, di kau ni pebi mama bu. Tada langsir bi anak jumeh sura. Temesar eh bidu rendi, no? Dah ada sesen libe, no? Jangan bagu naji ini, jangan bagai bagu sama naji ni. Okey, jadi apa? Ada apa? Ada kalung siwe cuci aja lidi cina biasa. Kalung siwe korai bo, ama jayi temera garu take zoomah bo dia, no? Take zoomah, take zoomah, Thein lu bo. So ini dari ko cina Thein cilai dia, Thein cilai dia. Sa kerega, so kalung siwe dah biasa dia. Malah. Aku long kau biro awal lah cuci dia siwe, no? So lo siwe dia macam ya? Tamara nama aku yang mazgah macam biro asal, no? Siapa ni dia aku jono biro jana, no? So, rana jono jilai tu, kunaga, no? Siang nyuwun biro dulu macam ya, no? Biro gua di gua, jono nyaji tu leh, rana eri jalan biro jono ba, no? Biro gua ba. Mian lain tu, apa yang biar gua di bawah, no, jono dua lah ni. Ado jono aga belu dua leh sura, turu ye, no, segu biar, segu jono ruah pautan miji ya, lila arah bodha, no, lila so segu ni aku jono wadana barai, no, wadana barai. Ado jono leh bu ada ngaze nale nibi sura, tengen le bahari, sari le jono miare biar, tala, tercu le song dia le, tercu le jono kencang dia ni ma birai le si dia bo, no. Ini dia mah bapa leh sura, counselling psychology sura bapa ya par. Jono di England mah, natau ngah wujud ngah. Jono di England ngah, no, jauh tak ku bapa, no, college tak ku mah. Counselling psychology tu jono mahatipan buat bo, jono tapuhe, tapuhe bapa jadi leh sura. Samuel bilang mana nebi dia bilah Samuel siapa orang finance Samuel, tapi mana dia, macam si lain bilu, no macam si lain nampu, buat bercinta ni apa, no, ni dia jangan, macam si lain nampu tu dole, ayam jono research tu tu dia tu nampu luar Saudi ni apa esok, macam mana ni gua jono adi mahadham lebebo, no, di sebenarnya ni pada bilu jono tu dia tu nampu ni apa, solo bahaya macam ni, lama tu ni apa, jono diori jono ni apa yang ni, kau korang ni, wadana baru jono. Takukuku cuma itu, kunaga, melayan lain tu ye kalau mau dia, jono ciro, analyse lebih apa, kajian sejarah apa, kajian sejarah ni apa, jono baris ciri leh sura, tuh ye, kongye di sabu mau, no, baru time tu leh sura jono ciri, tuh ye body language lu korai, kuha ni thari ku jono ciri, tuh ye melayu ni ciri, tuh ye ladi ku ciri, no, tiap zakat jora cima, jenah lu dia ka, baru tung biang tu leh sura ni ciri. Jawab orang sekarang ni gua cik dia boleh, no? Elo cik biru aja, no? Sebenarnya ya, no? Wadah nasihat semua. Pajak lepas aja, no? Lama ni ya, buat surat kajar aja, no? Sebenarnya sih lu belum ya. Toto le, wadah nasihat ni ni ni, jono ni ada lagi, jono belum, no? Elo dia, permasalahan cakap, melayan lagi, macam lu dah, no? Guna aja melayu suhu, teks semua betah ya, no? Macam mana ni, jauh dia ni ni dah betah ya. Ngah kan minte, bawa minyak surau biasa no, apa yang masak kan apa yang biasa. Salah kerja, makan cuci dorang, tuah pun makan cuci dorang, no, jangan cuci lagi. Makan cuci dorang biasa orang biasa ni aji bi, bla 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 hari bo, no, jangan le dikau lainnya hari u, life biro, nafsu nasi dia bo, no sleep yudha nasi dia bo, no, eh macam tu biasa orang biasa, la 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 la, ini kalau yugo biasa apa meru, meling meru, no, dulu anak lu cara aga. Nah, tahun sih cewu ni ni badi bu, no no juga buat yang punya usaha lebih dua,
အနိုင်ရတဲ့ဟာကိုပြန်ပေးပါမယ်ပေါ့ဗျာဒါသူတို့ကသူ့ထွက်ပေါက်ကိုဒါလုတာလေဒါမဲ့သူစပြီးတော့ဒီအာနာလူကလေးကတော့သူ့ကိုယ်သူဂျိုးကွန်းဆုတ်ပြီးနေပြီဘလုံးမထွက်ပေါက်မရှိတော့ဘူးနော်အဲ့ဒါကိုလည်းတိတိကြီးနဲ့ကဘာကောမြန်မာကောလိမ်ဖို့ကြိုးစားမယ်ပေါ့သူထင်ခဲ့တာကနော်သူထင်ခဲ့တာကမြန်မာပြည်ကပြည်သူတွေကနော်သူ့ကိုဒီလိုမျိုးလက်နက်ဆွဲကင်ပြီးတော့တော်လန်တဲ့အထိဖြစ်လာလိမ့်မယ်လို့မထင်ထားတဲ့ခါကြတော့ခဏတစ်ပြုတ်ဆန္ဒပြရုံနဲ့ပြီးသွားမယ်လို့သူကထင်တာကိုနော်ဆိုတော့အဲ့ဒါ၄ပေါ့ဗျာအဲ့ဒါ shop ပြောတယ် shop ပြောပြီးတော့နောက်တစ်ခုကျွန်တော်တွေ့ရတာကဘာလဲဆိုတော့တန်းရွှေလက်ထက်ကကြက်စုစက်ခိုက်တယ်နော်ဒီကောင်ကအခုမြန်မာတပီလုံးကိုနေဂျာစိုက်ခိုင်းတော့အဲ့တော့နေဂျာကတိတဲ့အတိုင်းပဲသူတို့ကဓာတ်တူနန်တူပေါ့ဗျာသူတို့ကယူမယ်ပေါ့နော်ကြကြနေရအောင်နေဂျာပေါ့ဗျာနော်ကိုတို့ကလည်းတွေ့လိုက်တယ်မလားဘောမအုပ်စုတွေဝတ်တာကနေဂျာပန်းနေနဲ့နော်တတိုင်းပြည်လုံးကိုနေဂျာစိုက်ခိုင်းမယ်ပေါ့အနှစ်တစ်ခုမှမပါဘူးဗျာနော်သူပြောတာတွေကအကုန်လုံးသူတို့ဘလောက်ကောင်းကြောင်းပေါ့ဘလိုမျိုးပေါင်းနေရနေလုတ်ခဲ့ကြောင်းပေါ့နော်အဲ့ဒီမှာသူကသူလဲကိုရည်သွေးပြီးတော့မြင့်ဆွေကူနော်ပါပါရီဖတ်ဖို့ကြိုပြီးစာပေးထားတယ်ပေါ့အဲ့ဒီမှာကျွန်တော်ဆက်ပြောပြမယ်ရန်သူရဲ့စိတ်ခံစားမှုအနေထားမလုံခြုံမှုနော်သူရဲ့အမှန်နာပေါ့ငါကမြစ်ဆွေတဲ့ပုံမြင့်နေဆိုတဲ့မာမာနာအဲ့ဒါကိုတွေ့ရတယ်အဲ့တော့သူဖိုက်တဲ့လူတွေထဲမှာဒီနေ့ဘသူတွေတက်တယ်လဲဆိုတော့เนาะဟင်းနင်းဖန်ပြီးယူရလွဲလို့ကျန်တဲ့လူတွေတက်တာပေါ့ဗျာဟင်းနင်းဖန်ပြီးယူရတော့နေမကောင်းမှုဆိုပြီးခွတ်တိုင်နေဆိုပြီးတော့တရင်ထဲမှာသူတို့ရဲ့အလိမ့်ညာတရင်ထဲမှာကြီးညာသွားတယ်အဲ့တော့မြောက်ဆွေတက်တယ်เนาะကျွန်တော်စိတ်ဝင်စားတဲ့ထဲမှာစိတ်ဝင်စားတဲ့ထဲမှာမြောက်ဆွေကိုစိတ်ဝင်စားတယ်เนาะတီစားပတ်ကိုစိတ်ဝင်စားတယ်နော်ဆိုတော့အမမေးအွန်လိုင်းကအကုန်လုံးဩဝါဒတွေပေးမာတန်းရွှေယူချွေးချွေးတဲ့အချိန်မှာမြစ်ဆွေရဲ့တုံ့ပြန်မှုကိုကျွန်တော်ပြောပြမယ်မြောက်ဆွေကမလုပ်တလဲဆိုတော့ तू ကထိတ်ဆုံးမှာဗျာတော်တဲ့ ठी ठी ထန်ရတယ်မေးအွန်လိုင်းကသူ့ကိုကြည့်ပြီးတော့မာတန်းချွေနေတဲ့အချိန်မှာမေးအွန်လိုင်းကို तू ကတစ်ချက်မှပြန်လှည့်မကြည့်ဘူးခေါင်းငုံပြီးတော့ပဲအကုန်လိုက်ရင်းနေတယ်အန်ကိုတလုံးဝမလုံအရာရဲ့သဘောတဘာဝကဘာလဲဆိုတော့မင်းပြောချင်တာပြောပါကွာငါလဲကြာအူကြီးဖြစ်နေပြီငါ့ဘာလဲလက်နဲ့မရှိတော့ဘူးငါလဲအရင်တော့ကမင်းနေရာကလာတဲ့ကောင်ပါပဲကွာမင်းပေးထားတဲ့စာကိုငါပြီးရင်ဖတ်မှာပါကွာဆိုပြီးတော့ယူချောင်စာအောင်ပြီးတော့ခေါင်းငုံပြီးတော့စာရေးနေအန်ကိုတမျက်လုံးချင်းလုံးဝမစုံအဲ့ဒါကိုတော့တွေ့ရတယ်နော်ဆိုတော့မင်းအောင်လိုင်းကတော့ထုံးစံတိုင်းပေါ့လာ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 ပြောနေတယ်။အောက်ကကောင်တွေအကုန်လုံးကလည်းငုံပြီးတော့ပဲစာတွေကိုလိုက်ပြီးတော့ရေးနေတာတွေ့ရတယ်ပေါ့သိရမလား။နော်အေးတို့တို့ဘာလို့လိုက်ရေးနေလဲကျွန်တော်လည်းစဉ်းစားလို့မရဘူး။ပြီးလို့ရှိရင်လည်းသတင်းမှာကြေညာမဲ့ကိစ္စပဲသိရမလား။နော်အကုန်လုံးကသူ့ကိုအိုင်ကွတ်တက်မရှိဘူး။အိုင်ကွတ်တက်ဆိုမျိုးလုံးချင်းစုံသွားတယ်ပြော။စကားပြောလို့ရှိရင်ဒါတစိတ်ပညာသဘောရပေါ့နော်။စကားပြောရင်တောင်းတရမျိုးလုံးချင်းစုံပြီးပြောရတယ်။ကျွန်တော်ကမှကျွန်တော်ရဲ့ကင်မရာတွေကနေပြီးတော့ပြီးသူကိုမျက်လုံးနဲ့ကြည့်နေတယ်လို့သဘောထားပြီးတော့ကျွန်တော်ပြောနေတာအဲ့တော့ကျွန်တော်ရဲ့မျက်လုံးတွေကပြီးသူတွေကိုကြည့်နေတယ်နော်အဲ့ဒါ eye contact လို့ခေါ်တယ်နော် eye contact မရှိတဲ့ဆက်သွယ်မှုဆိုတာက communication ဆိုတာက breakdown ဖြစ်တယ်နော် broken ဖြစ်တယ်ဘာမှအဓိပ္ပာယ်မရှိဘူးဆိုတော့ငကိုလေးကလည်းသူတို့အုပ်စုကြီးကမင်းအောင်လိုက်တယောက်ကပဲအကုန်လုံးနော်ဟိုအာနာလုထားပြီးတော့သူယူသမျှနောက်ကကောင်တွေကအကုန်လုံးဖန်ခင်ပြီးလိုက်လုံနေတာဆိုတော့လေတိတ်တော့မထူးဆန်းဘူးပါဗျာနော်အဲ့တည်းမှာစိတ်ဝင်စားတာဘာလဲဆိုတော့တီစားပတ်ကိုစိတ်ဝင်စားတယ်ဆိုတော့တီစားပတ်ကအမေစုလက်ထက်မှာလေเนาะသူ့ကိုအမျိုးသားအမျိုးသမီးပြန်လဲချစ်ချင်ညီညွတ်ရေးအရာစီးလုံးညီညွတ်ရေးအရာเนาะကျန့်ဖွဲ့ပါတီကကောင်မန်းတိတိနဲ့ပဲသူ့ကိုလွတ်တော်ဥက္ကဋ္ဌပေးထားတယ်အဲ့တီစားပတ်ကเนาะအခုလေကာလုံမှာသူကတက်တက်ကြွကြွထပြီးတော့ဆွေးနွေးတာတွေ့ရတယ်เนาะအဲ့ဒီခုနကမြောက်ဆွေရနေပြီးတော့เนาะโอ้ဘသူကဆွေးနွေးစရာရှိတယ်လဲဆိုတော့အဲ့ဒီစားဘက်ကခုနကမာလာအာနာလူရဲဟာကိုတရားဝင်တဲ့အကြောင်းနဲ့ထောက်ခံကြအောင်ပေါ့ဗျာ6လတိုးဖို့ကိုတီစားဘက်အပါဝင်ကျန်တဲ့ကောင်တွေကထပြီးတော့เนาะဆွေးနွေးကြတော့ကျွန်တော်တွေ့ရတယ်အဲ့တော့ရန်သူတွေရန်သူတွေရန်သူတွေเนาะအသီးသီးအသီးသီးအရေးကုန်နေကြွာကြတာเนาะမြောက်ဆွေလည်းတူတူပဲเนาะတီစားဘက်လည်းတူတူပဲเนาะဟင်နရီဘန်တီယူလည်းတူတူပဲဗျာသိလားဆိုတော့အနည်းဆုံးဗျာ
ကိုဇီယာတော်ရဲ့စကားကိုကျွန်တော်ငှားပြီးသုံးရမယ်ဆိုရင်မှန်နာကိုမလုတ်ရဲရင်တော့မှမှားတဲ့ဘက်မှာမရက်တည်ဖို့လိုတယ်အဲ့တော့ခုနကတီစားပတ်တို့ဟင်းနေပြီးဖင်ပန်ပြီးယူတို့နော်ခုနကမြောက်ဆွေတို့ဆိုတာကမှန်နာလည်းမလုတ်ရဲဘူးမှားတဲ့ဘက်မှာလည်းရက်တယ်ဆိုတော့သူတို့တွေလည်းကျွန်တော်တို့အရေးတော်ပုံကြီးပြီးလို့ရှိရင်တော့အရေးယူရမယ့်အထက်မှာပါတာပေါ့ဗျာနော်ကျွန်တော်ပြောချင်တာကအဲ့ဒီမှာနော်ခုနကမြင့်ဆွေရဲ့ body language ပေါ့နော်မင်းအွန်လိုင်းတို့ရဲ့ body language ပေါ့ body language ကစိတ်ပညာမှာဆိုလို့ရှိရင်သူ့ရဲ့ကိုယ်ရဲ့အမူအရာတုံ့ပြန်မှုပေါ့ဆိုတော့ထိုင်မယ်ဆိုလို့ရှိရင်အမေစုထိုင်လို့ရှိရင်ကြည့်ဒီလိုမျိုးမှန်တယ်အမြဲတမ်းဒါကကျွန်တော်တို့ကိုယ့်ကိုယ်ကိုယုံကြည်မှုရှိတဲ့လူတွေကအဲ့လိုထိုင်လေးရှိတယ်ယုံကြည်မှုမရှိတဲ့လူတွေကဘယ်လိုထိုင်လေးရှိလဲဆိုတာဒါစိတ်ပညာသဘောရနော် body language ဒီလိုမျိုးလေးရှုနာရှိုက်ကုန်းထိုင်လေးရှိတယ်လို့ပြောတယ်နော်ဆိုတော့တခါပြလက်ဆွဲနှုတ်ဆက်လို့ရှိရင်နော်အတကြီးတဲ့လူတွေဒါမှမဟုတ်ယုံကြည်မှုမရှိတဲ့လူတွေကလက်ဆွဲနှုတ်ဆက်လို့ရှိရင်နော်ဘဝင်ယူတော့လက်ကိုမြဲမြံအောင်မကင်။သူကဖွက်ဖွာလေးကင်တယ်။တန်းရွှေလိုပါလို့အဲ့လိုပုံစံမျိုးလုပ်လို့ရှိတယ်လို့ပြောတယ်။ဟုတ်မဟုတ်တော့မသိဘူး။နော်စိတ်ပညာသဘောရဆိုလို့ရှိရင်သူကလက်ဆွဲနှုတ်ဆက်လို့ရှိရင်သူကလက်ကိုတည်တည်ကြာခန့်ခန့်ကင်ပြီးတော့အလေးထားပြီးတော့နှုတ်ဆက်ရတယ်။ပြီးနှုတ်ဆက်တဲ့အချိန်မှာလည်းမျက်နှာကြည့်ရတယ်ပေါ့နော်။ဒီလိုပုံစံမျိုးပေါ့ဒါကကျွန်တော်စိတ်ပညာရကျွန်တော်ပြန်ပြီးတော့ပြောပြအဲ့တော့ဘာတွေ့ရလဲဆိုတော့နော်မြောက်ဆွေကမင်းအွန်လိုင်းပြောသမျှကိုသူကငုံပြီးတော့ပဲစာရေးနေတချမ်းမှပြန်မကြည့်ငါကတော့ကြားအူကြီးပါကွာဆိုပြီးတော့သူကပြောနေနော်မင်းအွန်လိုင်းကလည်းသူ့ဘာသူပြောချင်တာပြောနေတယ်ပေါ့နောက်ဆုံးကျတော့သူတို့ရဲ့နော်မြင်ကွင်းကဘာကိုပြတယ်လဲဆိုတော့နော်ရုပ်ပြပေါ့ဗျာဖန်တီးပြီးတော့လှုပ်ပြောချင်တာပြောနောက်ဆုံးကျတော့မင်းအွန်လိုင်းခိုင်းသမျှလှုပ်ရမှာပါကွာဆိုတဲ့ဟာတစ်ခုပေါ့နော်အဲ့ဒါကိုကျွန်တော်တွေ့ရတယ်အဲ့ဒီမှာနောက်ထပ်စိတ်ပညာရေးရစိတ်ဝင်စားမှုတစ်ခုကျွန်တော်သွားတွေ့ရတယ်အရာဘာလဲဆိုတော့မင်းအောင်လိုင်းကတော့ပရမောက်ဆိုမြစ်ဆွေကိုသူစကားပြေးမပြောတော့သူရင်ပြောတာအဲ့တော့ပြီးတော့မင်းအောင်လိုင်းပြီးသွားတော့မှအဲ့မြတ်ဆွေကအယူဆုံးပေါ့နော်ဘာညာတာတကာပေါ့ဗျာနော်နောက်ဆုံးကျတော့ညီကုန်းချုပ်ပြောတာပေါ့နော်သူနောက်မှပြီးပြောတာအကုန်လုံးကကဒီစားဘတ်တူဘာလို့ကထောက်ခံဆွေးနွေးပြီးသွားပြီနော်ဆွေးနွေးပြီးသွားတဲ့အချိန်မှာပြောတဲ့အချိန်မှာမြစ်ဆွေပြောတဲ့အချိန်မှာမင်းအောင်လိုင်းရဲ့တုတ်ပြန်မှုပြန်ကြည့်လိုက်တယ်သိလားဘာလုပ်နေလဲဆိုတော့မြင့်ဆွေကိုပြန်မကြည့်ဘူးသူကသူ့ရဲ့ဖိုင်နေဟုတ်เนาะဒီလိုမျိုးအထောက်အပလန်ပြီးတော့မျက်နှာကြောခတ်တင်းတင်းနဲ့သူ့ဘာသူလုပ်နေသူ့ဘာသူကြည့်နေပြန်ကြည့်ကြည့်လိုက်အဲ့ဒါဘာကိုပြနေလဲဆိုတော့မင်းငါခိုင်းတဲ့တိုင်းလုပ်နေရတာကွာတော့เนาะအဲ့ဒါကိုပြနေနောက်တစ်ခါကျသူ့ရဲ့မန်ပန်နာပေါ့ကွာဖိုးကြီးမြစ်ဆွေနော်တကယ်တော့ငါကငါလက်ထမအာနာကွာပြီးသူဘာသူကပြနေညနေကြောတိတ်တိတ်နေအဲ့ထမခွေးမသားနော်ဆိုတော့မြစ်ဆွေဘာပြန်ပြီးတော့လူကြားထဲမှာချိုးပြတာပေါ့ဗျာပြန်မကြည့်ဘူးပေါ့စိတ်ပညာရဒါကမင်းအောင်လိုင်းတို့ရဲ့စိတ်ဓာတ်တွေကိုပြတယ်နော်ဆိုတော့တကယ်တကယ်ကျတော့သူတို့ယူလို့ပြောတာလေဗျာနော်ယူလို့ပြောတာသူကအခုအာဆီယံဘုံသဘောတူညာငါးရက်ကိုလည်းသူတို့ကပြန်ပြီးအသက်သွင်းမှုစူးစမ်းနေတယ်နော်အဲ့ဒါကိုလည်းကျွန်တော်တွေ့ရတယ်ဆိုတော့ဒီအာဆီယံဘုံသဘောတူညီချက်၅ရက်ကလုံးဝအလုံးမဖြစ်ဘူးဒါကိုကျွန်တော်တို့ကတွင်တွင်လေးပြီးသူအရောက်ချင်းစီတိုင်းကနော်ကျွန်တော်တို့တွေဝိုင်းပြောဖို့လုပ်တယ်ဒီကောင်ကအဲ့ဒါကသူ့အတွက်ထွက်ပေါက်ဖြစ်တယ်အဲ့ထွက်ပေါက်ကြီးကိုတော့မှသူကအခုကသူ့ကိုယ်တိုင်နော်ပြန်ပြီးတော့ရွှွန့်နေပိတ်ပလိုက်တာနော်အဲ့ပုံစံရှိတယ်ဆိုတော့နောက်ဆုံးတော့ဗျာကျွန်တော်ဘာတွေ့ရလဲဆိုတော့နော်ကျွန်တော်တို့ရက်ွက်တွေထဲမှာနော်ရက်ွက်တွေထဲမှာသတင်းထူးတစ်ခုပြည်သူတွေကြားမိလားမသိဒီရက်ပိုင်းတွေထဲမှာเนาะ30ရက်29ရက်မတိုင်ခင်မှာเนาะသတင်းထူးတစ်ခုရှိတယ်ဗျာတလားအဲ့ဒါဘာနဲ့ဆက်ဆက်နေလဲဆိုတော့ကိုတကာချင်းကြားတွေကိုမိတဲ့အချိန်မှာเนาะမိတဲ့ပစ္စည်းတွေနဲ့လည်းဆက်ဆက်မှုရှိတယ်ဗျာကျွန်တော်နည်းကျွန်တော်ဗဟေတိတွေအဖြေညှိလိုက်မှာအဲ့ဒါပြည်သူတွေဘာလဲသိလားနော်ဒီရက်ပိုင်းတွေ29တို့30တို့31တို့ဝင်းကျင်မှာရက်ွက်တွေထဲမှာအမျိုးသမီးအသုံးဆောင်ပစ္စည်းတချို့တော်တော်ပျောက်တယ်နော်ဟိုတလောချင်းကြားအားတွေကိုမိတဲ့အချိန်မှာလဲတွေ့လိုက်တယ်မှာမိတ်ကပ်တွေရောဟိုဖဲကလစ်လေးတွေရောတွေ့လိုက်တယ်နော်ဒီရက်ပိုင်းထဲမှာကျွန်တော်ပြန်ကြားရတာပေါ့နော်ပြည်သူတွေသတင်းတွေကျွန်တော်ပြန်ပို့တယ်အမျိုးသမီးအသုံးဆောင်တွေတော်တော်ပျောက်တယ်ပျောက်တယ်ဆိုတော့သူတို့ပြောတာပေါ့နော်
ပျောက်တယ်တရားခံရမမိတော်တော်ပျောက်တယ်ပေါ့အထူးသဖြင့်အဲ့ကာလုံလုံးမဲ့နေကပူပျောက်တယ်ဘာလဲပေါ့เนาะကျွန်တော်လည်းစဉ်းစားတယ်ထူးဆန်းလာကြည်လားပေါ့เนาะအဲ့ဒါထူးဆန်းလာကြည်လားပေါ့အဲ့တော့အဲ့ဒါဘာပျောက်တာလဲဆိုတာဖိလားကွန်မန့်လေးရေးကြည့်ပေါ့အဲ့တော့နောက်တစ်ခုမင်းအောင်လိုက်เนาะမင်းအောင်လိုက်သူဟိုမှာမြင့်ဆွေရစကားပြန်ပြောတဲ့အချိန်မှာမင်းအောင်လိုက်လက်တီကိုကြည့်လိုက်ဒီလိုကနာမငြင်းဘူးလက်တီလို့အဲ့ဒါကဘာပြောနေရလဲဆိုတော့သူ့ကိုယ်သူလည်းယုံကြည်မှုမရှိဘူးစိတ်ကနာမငြိမ်ဘူးဆိုတော့လည်းပြတယ်နော်နောက်လုံးဝစိတ်ကြီးလှုပ်ရှားနေအောင်ပြတယ်ဒါကခုနကကျွန်တော်ကြံခဲ့လို့ပါစိတ်ပညာသဘောတရားရှုထောင့်ကနေပြီးတော့ကျွန်တော်တင်ပြတာဝါသနာရှင်အဆက်ပါနော်ဆိုတော့အဲ့ဒါကြီးပြတယ်ဆိုတော့အဲ့တော့ဒီကာလုံနော်ကာလုံလုံမဲ့နေမှာကာလုံးလုံးမဲ့နေမှာအမျိုးသမီးအသုံးဆောင်ပစ္စည်းတွေတော်တော်ပြောက်တယ်အဲ့ဒါဘာလဲဆိုတော့ကတော့ပါရဲ့နော်ကတော့ပါရဲ့အမျိုးသမီးတွေရဲ့ဘော်လီတွေတော်တော်ပြောက်တယ်ဆိုတဲ့သတင်းချတယ်နော်အဲ့ဒါနဲ့ဟာအမျိုးသမီးရဲ့ဘော်လီတွေပြောက်တယ်ဗောတရားခံလည်းမမိဘူးဗောနော်မြန်မာပြည်ကမိန်းကလေးတွေဘော်လီတွေပြောက်တယ်ဆိုပြီးတော့ပြောကြပြောကြနောက်ဆုံးကျတော့မှတော်ကာလုံးစီဝဲကျတော့မှဘောလီခိုးတဲ့တရားနဲ့ကျွန်တော်သွားတွေ့တယ်။တို့ရဲ့မျက်နှာမှာအကုန်လုံးဘောလီဖြူတွေအုပ်ထားကြတာဟုတ်ပြ။ချိရတာဘောလီတထဲဟုတ်။နှစ်ယောက်ခွဲပြီးအုပ်ချပုံရတယ်နော်။ဆိုတော့အဲ့ဒါတို့ကိုသွားတွေ့ရတယ်နော်။မင်းအောင်လိုက်ပါဝင်အားလုံးကြည့်ကြည့်လိုက်ကာလုံးစီဝဲမှာကြည့်ကြည့်လိုက်အကုန်လုံးမျက်နှာမှာဟိုဘောလီတထဲကိုနှစ်ယောက်စီခွဲပြီးတော့အုပ်ထားတာတွေ့ရတယ်။အဲ့တော့မှဩဘောလီသခိုးကဒီကောင်နေဟုတ်ဆိုတာသွားတွေ့ရတယ်တလား။နော်ဒါကလည်းကြုံလို့ပြောပြတာပါ။အဲ့တော့ဗျာဟိုကျွန်တော်တို့စကေဘုံတစ်ခုပေါ့ဗျာเนาะဟိုကျွန်တော်တို့ရက်ွက်တွေထဲမှာပြောကြတဲ့เนาะရက်ွက်တွေထဲမှာပြောကြတဲ့ဟိုဟာပေါ့တပေါင်းလို့လို့ပါလို့စကားပေါ့ဗျာเนาะမျက်နှာမှာဘော်လီအုပ်မာလာစောက်တဲ့အကုန်ပြုတ်ဆိုတဲ့စကားလို့ပေါ့ဗျာကာယင်တော့ညီတယ်ဗျာเนาะဒီကောင်တွေမျက်နှာမှာဘော်လီအုပ်တဲ့အခါကျတော့သူတို့ရဲ့စစ်တက်ကเนาะသူတို့စောက်တက်ကအကုန်ပြုတ်မှာပေါ့ဗျာအခုလည်းတော်တော်ပြုတ်ပြုတ်ပြုံးနေပါပြီเนาะအဲ့မှာကျွန်တော်တစ်ခုပေါ့စိတ်ဝင်စားတာကဘာလဲဆိုတော့ဒီရက်ပိုင်းမှာเนาะဟိုကပ္ပစာရဲ့စက်ယုံရင်ဒီရဲ့เนาะကော်ဒီနိတ်တွေရောတင်နေရာတွေရောတော်တော်လေးကိုတွေ့ရတယ်ဒါဖျက်သီးတွေကျေစုတင်ပါတယ်เนาะဖျက်သီးတွေဟိုဖျက်သီးတွေပေါ်ထုတ်ထားတာပေါ့เนาะမြမာဘီအဝန်းမှာเนาะအားလုံးပေါင်းစက်ယုံနေအများကြီးပဲဗျသလားเนาะကော်ဒီနိတ်ဒီနဲ့အဲ့ဒါတွေကိုတွေ့ရတယ်တွေ့ရဆိုတာဒါတွေကကျွန်တော်တို့အဖိုးတန်တယ်တကယ်လို့เนาะတကယ်ကိုအဖိုးတန်တယ်တကယ်လို့မြမာဘီမှာဗျာကျွန်တော်တို့သက်ဆိုင်ရနိုင်ငံအသီးသီးကိုကျွန်တော်တို့ကဝိုင်းပြီးတော့ဗျနော်ဘီသူနဲ့နော်ဘီသူအစိုးရနဲ့နော်ကျွန်တော်တို့ပူးပေါင်းပြီးတော့နော်ဝိုင်းပြီးတော့နော်လက်တွဲညီညီနဲ့နိုင်ငံတကာရှေ့ကအကူအညီတွေလက်နက်အကူအညီတွေဒရုန်းအကူအညီတွေခရမ်းအကူအညီတွေပတ်စံအကူအညီတွေကိုရလာပြီဆိုရင်ခုနကလက်နက်ဆိုင်ုံနေရဗျာလူမပါဘဲနဲ့မောက်သူမဲ့ဒရုန်းနေနဲ့သွားပြီးတော့ဘုံကျဲအောင်အဆင်ပြေတယ်အဲ့တော့ကျွန်တော်ဒီနေ့ဘီသူတွေကိုအဓိကသတင်းပေးချင်တာကကျွန်တော်တို့ဘီသူတွေဘယ်တော့မှသွေးအေးလို့မရဘူးရန်သူကကြည့်ကြည့်လိုက်သူတို့တွေအစစရာเนาะစိတ်တဲ့အင်အားတွေလည်းပြတ်နေတယ်เนาะတိုက်ပွဲတိုင်းလည်းသူတို့ရှုံးနေတယ်เนาะဒီချိန်ထဲမှာပဲကျွန်တော်တို့အမှန်တိုင်းဝင်ခံရမယ်ဆိုရင်ကျွန်တော်တို့တင်ပြမယ်ဆိုရင်ပြည်သူတွေဘက်ကလည်းပေးဆက်ရတာရှိတယ်เนาะရှိတယ်ဆိုတော့တိုက်ပွဲမှာကျွန်တော်တို့ရှေ့ကအာဇနီတွေကသွေးတွေချွေးတွေဘဝတွေနဲ့ပေးဆက်နေကြတယ်အဲ့တော့ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကတော့เนาะကျွန်တော်တို့တွေเนาะကျွန်တော်တို့တွေเนาะအကြောက်ချင်းစီတိုင်းပါဝင်မှရမယ်အားလုံးကကျွန်တော်တို့သွေးအေးလို့မရဘူးเนาะကျွန်တော်တို့တွေလက်တွဲညီညီနဲ့เนาะဘုံရံသူကိုတိုက်မယ်တချိန်ထဲမှာလေကိုယ်မှလာပြီးတော့အယောင်ဆောင်နဲ့เนาะအယောင်ဆောင်တွေကိုလည်းကျွန်တော်တို့တိုက်ထုတ်ပြရမယ်ဒါကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့ဆိုတော့ကျွန်တော်တို့အရေးကြီးတဲ့လက်နက်ရရှိရေးကိုလောလောဆယ်ကတော့ကျွန်တော်တို့ပြည်သူတွေရဲ့ခွန်အားနဲ့เนาะစင်စက်မပြတ်เนาะကွက်လက်လေးတွေဝိုင်းဖြည့်ကြမယ်ထောက်ဖို့အသက်သားတွေလုပ်ကြမယ်ဘယ်အဖွဲ့ပဲကုကူဘယ်အဖွဲ့ပဲလှလှဘယ်အဖွဲ့နဲ့ပဲထောက်ဖို့လုပ်လို့အဖွဲ့တိုင်းကိုလုပ်ပါเนาะကျွန်တော်တို့ဒီအင်္ဂလန်မှာလုပ်လို့เนาะအော်စီမှာလုပ်လို့เนาะအမေရိကပဲလုပ်လို့ဘဒူကပဲလုပ်လို့เนาะဘဒူကပဲလုပ်လို့ဘယ်အဖွဲ့ကပဲလုပ်လို့တကယ်အမှန်ကန်တာကိုယ့်အဖွဲ့တွေရှိကိုရောက်မယ်ဆိုရင်အဲ့ထောက်ဖို့လုပ်တဲ့အဖွဲ့တိုင်းကိုကျွန်တော်တို့လေးစားတယ်သူတို့တွေကိုကူတာဒီလဲကျွန်တော်တို့ဒါတန်ဖိုးရှိတယ်เนาะကျွန်တော်တို့ဘုံရန်သူကိုသွားမှာပဲတော်တော့တချိန်ထဲမှာပဲအယောင်ဆောင်ကတော့အကုန်လုံးကိုကျွန်တော်တို့ဖျက်ချပြရမယ်ဒါတွေကိုလည်းကျွန်တော်တို့ဖော်ထုတ်ရမယ်เ
เนาะอะห่ากูเลยจนเราเนี่ยเต็มญาติเลยကျွန်တော်တို့ပြည်သူတွေနော်ညီညွတ်နဲ့ဆက်တိုက်ကြမယ်နော်ရန်သူကဘဘကသူတို့ပြတ်ရွနေပြီဒါပေမဲ့တစ်ချိန်တည်းမှာပဲရန်သူကနော်အထူးသဖြင့်ရန်ကုန်မန္တလေးနေပြီးတော့တော့မှတလောက်မဟုတ်ဘူးပြရန်ကုန်နဲ့မန္တလေးအဓိကနော်မန္တလေးမှာဒလန်နေပိုးတယ်ဆိုတဲ့သတင်းနဲ့တော့ကြားရတယ်နော်ရန်ကုန်နဲ့မန္တလေးနော်ဒီကောင်စစ်တပ်ကစစ်ခွေးတွေကဒီကောင်တွေကပို့ပြီးတော့ရန်လာမယ်သဘောရှိတယ်အဲ့တော့ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကဒါကိုတော့သတိရှိဖို့လိုတယ်ပြီးသူအရောက်ချင်းစီတိုင်းကကျွန်တော်တို့အတက်နိုင်ဆုံးပါဝင်နိုင်တဲ့ပုံစံနဲ့ပါဝင်ဖို့လိုတယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့နော်ဆိုတော့ပြီးသူတွေအနေနဲ့နော်အကြံပေးချင်တာတွေရှိရင်နော်ကျွန်တော်တို့တင်ပြချင်တာတွေရှိလို့ရှိရင်နော်ပြီးသူအစိုးရကိုတင်ပြချင်တာပဲဖြစ်ဖြစ်နော်ဒါမှမဟုတ်ပြီးသူချင်းချင်းဝင်ပြချင်တာပဲဖြစ်ဖြစ်ကျွန်တော်ကိုလာပြီးတော့ဝမ်းပြောလို့ရတယ်နော် message တွေပို့ထားလို့ရတယ်ဆိုတာလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီအားလုံးနော်စိတ်ဓာတ်ကိုခက်ခဲမမှန်နဲ့ဆက်သွားမယ်ဘုံမြန်သူကိုတိုက်မယ်အရေးတော်ဘုံမုတ်ချအောင်နေပြီ